Charlie, la, chào tao mẹ, first day of school, very happy. Nó, ngã ta đã mẹ sẽ trả ngã trả mày xem mà đi, phi vậy, mà nó quan quê vậy, xong qua để bài vậy, phim đưa mi quê, nhưng mà tụi mày gì tại vậy, nó, chuyện đó đi bài này trái nào mà ngã tao giấy là vụ quá đi mà, nó ngã ta bám rồi chơi với cháu tệ, thôi là, thì chơi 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 với cháu đó mày à tụi ok ya, ok everyone, I treat everyone with. Tháo vào rồi nhưng mà lưu webပြောတော့မယ်နော်ဆရာမအားလုံးကိုမြစ်တာနဲ့ပဲဆက်ဆံတယ်နော်ဟိုရိုက်တာတွေနှက်တာတွေနော်စူတာတွေမောင်းတာတွေကျိန်းတာတွေမလုပ်ဘူးနာမည်လေးတွေနည်းနည်းမိတ်ဆက်လိုက်ကြမယ်ခုနကစလိုက်မယ်နော်တသားနာမည်က what is your name my name is ကြောင်နဲ့ကြုံဝင်းချိန်ပါခင်ဗျ ဦးဝင်းရှင်ရဲ့သားလားဟုတ်ပါတယ်ဆရာမဒါဆိုဆရာမနဲ့မျိုးတော်တာပဲလာပေါင်းသားလေးso everyone this is ကြောင်နဲ့ကြုံဝင်းရှင် this is my related I show you an example okay သားလေးဟိုဘက်လဲပါအောင်ဘာရွေးရှာမရှင်နဲ့လက်ဆိုလဲလိုက်What the hell See everyone အမျိုးဆိုပြီးတော့ညာတာမရှိဘူးစော်စရာရှိရင်စော်မှာပဲ This is an example Okay ဗျာဘာဖြစ်တာတော့အဖေဒီနေ့ဟို DSP company limited မှာ interview ဖြေရမှာဒိုးရတော့မယ်ပြေငါသားရဲ့မင်းကစောစောပြောတာမဟုတ်ဘူးအဲ့ DSP company limited က CEO ကလေအဖေရဲ့တူမရဲ့အဖွားရဲ့လင်ငယ်တိတ်ပုံနဲ့မွေးထားတဲ့သားအလက်ကောင်ရဲ့အငယ်ဆုံးသားရဲ့ပထွေးရဲ့မှအကြီးဆုံးသားငါသားရဲ့အဖေတို့နဲ့ဆွေမျိုးကတော်တော်နီးတာဆွေမျိုးတွေဆိုတာလေအတိုက်မြုံတစ်ခုတည်းကငှက်တယ်လို့ပဲငါသားရဲ့နော်စီးလုံးကြတယ်အဲ့ငါသားရဲ့မင်းရွှေချောင်ဖြေလိုက်ကွာနော်အောင်သွားလိမ့်မယ်ဆိုတော့အဖေလည်းနည်းနည်းကြည့်ပြပြောရလိုက်မယ်ငါသား easy okay ဖေအဲ့ဒါဒိုးတော့မယ်ကဲအခုဆိုရင်တော့25ရောက်လုံးအလုပ်ရပါပြီပေါ့နော်အားလုံးပဲ congratulation ပါဘလို့လဲခန့်လိုက်ပြီလားဟောခန့်လိုက်ပြီ bro ကျွန်တော်လေး CV ဖောင်တော့မေးကြံခဲ့တာဒီအမေရဲ့ထမိန်တို့ကြီးလားမသိပါအဲ့ဒါလည်းခန့်တာပဲဗျာကျွန်တော်လေးမှာ file တစ်ခုပဲပါလာတာခန့်လောက်တယ်ပါခန့်တာပေါ့ okay good luck okay ဗျာဒီနေ့ယူတဲ့လူတွေအကုန်လုံးကအားလုံးက share တွေကြီးပဲအဲ့တော့ဥတွေးကြုံရဆိုရင်ဒီ26ရက်မြတ်ကလည်း share ပဲနေပါအဲ့တော့တခါလေးခန့်လိုက်ဥလည်းပြင်ပန်းနေပြီနော်မုံလေးဥရဲ့ဟိုခဏတော့တွေးလိုက်ပြီရတယ်မလွတ်နဲ့တော့တခါလေးခန့်လိုက်ခန့်နေပါပြီဆိုမှဘာလို့လွတ်မှာတော့ဒီကလည်းဟို तू ကအမျိုးတဲ့ဟမ်ငါအမျိုး yes ဟာရမခန့်နဲ့တော့ရပြီသူနဲ့ဦးကအမျိုးတော်ကြတာမဟုတ်ဘူးလားအေးအဲ့ဒါကြောင့်ပို့မခန့်နေတာကွာဖြစ်နိုင်လေကော်မတီချင်းအောင်ဖျက်မချောက်နေတယ်ဒီအချိန်ရလားအချိန်ရရင်လေသူ့ဓာတ်ပုံကိုလေမိမိကြီးကရိုက်တာပြီးရင်ဦးရဲ့ပါတနာကုမ္ပဏီတွေကပို့ပြီးတော့ blacklist တင်လိုက်အဲ့ငုံငောင်းနဲ့အဲ့ဒါဘာဖြစ်နေအဖေကိုပြောလေလာထိုင်နင်းရတယ်ဒီမှာအဖေတရားလုံးရှိတယ်နော်စိတ်ညစ်စရာဘာမှမလုပ်ဟုတ်လားတခုခုဆိုရင်ကို့အဖေကိုပြောလို့ရတယ်နင်းမငါ့ဘာလာထိုင်နေရလားဒီဘက်မှာမင်းကဘာတွေလောင်နေကျွန်တော်အခုလုပ်နေတဲ့ကုမ္ပဏီကလည်းကျွန်တော်ရဲ့ artificial intelligence project အတွက်ပတ်စံအခုထိမပေးသေးဘူးဗျာကောင်းဖို့လေဒါအားနာနေအဲ့ဘယ်လိုလုပ်ရင်ကောင်းမလဲစိတ်ညစ်နေရဗျာမင်းအခုလုပ်နေတဲ့ကုမ္ပဏီမှာအဖေရဲ့အမနဝမ်းရဲ့ညီမရဲ့တူမရဲ့သမီးငယ်ဆုံးကြီးရှိရလေသူကဗါတဲ့financial professional master PhD Viber Telegram ရာထူးနဲ့အလုပ်လုပ်နေတာမင်းသူစီကနေပြီးတော့ budget တွေထုတ်ခိုင်းဖို့ပြောလိုက်လေအဖေရဲ့တော်ပါပြီဗျာအဲ့အမျိုးတွေဆိုရင်အော်တိုလန့်နေပြီမလန့်နဲ့ဒီတယောက်ကနော်မင်းကိုဆွေမျိုးသားချင်းအသွေးနဲ့အသားနဲ့တီးဆောက်ထားတဲ့အတိုင်းမြုံတစ်ခုကနေပေါက်ပွားလာတဲ့ဒီဆွေရင်းမျိုးရင်းတွေဆိုတာဘလို့မျိုးလဲဆိုတာမင်းတက်သေးပြမယ်လူငယ်တယောက်ပဲဟာကြားတယ်ကွာအခုချစ်ချင်းပဲခေါ်ပြီးတော့ budget ထုတ်ခိုင်းလိုက်တော့ဖြစ်ပါမလားအဖေရဲ့ဟိုမိုးကလည်းချုပ်နေပြီဗျာဘန်နေကလည်းပိတ်နေပြီလေဟာငါသားရဲ့ KBZ mobile banking ရှိတယ်လေ24နာရီလွှဲလို့ရတယ်အခုချစ်ချင်းစလိုက်တော့ဟုတ်သားပဲဖေအဲ့ဒါအခုပဲဆက်လိုက်တော့ဟိုအန်တီဘောက်ကလေဖုန်းပြောနေလို့လေအဲ့ဒါညီလေးတစ်ချက်ခဏလောက်စောင့်ပြီနော်ဟုတ်ရတယ်ဗျာစောင့်နေလိုက်မယ်နော်ဟုတ်ကဲ့ဩတားကိုအန်တီသိရပါဘောအဲ့ဒီတားကို3လမ်းတော့3ချက်ထိုးရတဲ့ကောင်လေးမလားတားပါလို့လဲပြောဟင်မင်းသားဖြစ်ချင်လို့3200လောက်ရပါတယ်အန်တီလွှဲပေးလိုက်မယ်နော်ဟုတ်ပြလိုက်တာရှောင်းမြိုင်နေဟုတ်ပြီလားအမ KBZ mobile banking ကလွှဲပေးလိုက်မယ် KBZ mobile banking နဲ့ချိတ်ထားတဲ့ဘယ်ဘက်မှာဆို24နာရီအတွင်းလွှဲပေးလို့ရတယ်ရှင်တို့တော်နေကဂုံယူလိုက်တာ KBZ mobile banking ကလွှဲလိုက်မယ်နော်ဖုန်းလေးလာနေလို့ခင်ဗျာဟိုကုမ္ပဏီရှိမှလာပြီးတော့ရမူဗီစော်ကားနေတဲ့ရသမားကြီးမလားရဖိုးတောင်းတာထင်နေပေးလိုက်လေလူပဲရဲတောက်ချင်မှာဗောမောင်လေးရဲ့မဟုတ်ဘူးဒီပေါက်ရဲ့ဟိုဒီမှာလေးဦးဝင်းရှင်ရဲ့သားတဲ့ဟိုဟာပ
ပတ်စံထုတ်ချင်လို့တဲ့ဟောဦးဝင်းရှိန်သားဆိုရင်လည်းဟိုပတ်စံထုတ်ပေးလိုက်လေနော်တဲ့ဒါနဲ့နေပါအောင်တီတီနဲ့မျိုးတော်တဲ့ဦးဝင်းရှိန်ရဲ့သားတော့မဟုတ်ပါဘူးနော်တီတီနဲ့မျိုးတော်တဲ့ဦးဝင်းရှိန်ရဲ့သားပဲဟာဘာလို့မပေးနဲ့တော့နော်မောင်လေးမပေးနဲ့တော့တီတီဒီမှာတော့ तू အကျွေးကြံသေးတာအဲ့ပတ်စံတွေပါတခါလေးတောင်းနေလိုက်နော်မဟုတ်ဘူးဒီပေါက်ရဒါသူ့အဖေနဲ့မဆိုင်ဘူးဒါက तू ကဒီ company အတွက်ဟို project လုပ်ပေးတာအဲ့ဒါလေးပြီးသွားလို့ तू ကဆိုင်ရန်ငွေလေးပဲတောင်းတာပါဟာမရပါဘူးတောက်မျိုးတွေတီတီမရှိဘူးပြောလိုက်အဲ့လိုရလားဘဲဟောလည်းမသိဘူးလို့ဟာတပွဲကောင်အောင်မှာပုံနေမယ်ဟာဒီလိုပဲဗျကျွန်တော်ငယ်ဘဝတော့မှာသစိမ်းနေထက်အဲ့ဒီဆွေမျိုးဆိုတဲ့လူတွေစီကရှိုင်းနှက်ချက်တွေထိုးနှက်ချက်တွေကြောင့်မျက်နှာငယ်ခဲ့ရတယ်ကျွန်တော်တော့ခံစားခဲ့ရတယ်လို့နောင်လာတွေကိုလုံးဝခံစားနေခြင်းနဲ့နော်ဟယ်လို သမီးကဦးလင်းကပါတတိကျဲသမီးပါဦးနဲ့ဆိုတူမတဝန်ခွဲတော်တယ်ရှင့်အဲ့ဒါလေးကိုပတ်စံနေနည်းနည်းလောက်ချီးခြင်း မသိဘူးထွီKBZ Mobile Bank ကနေတခြားဘဏ်ကိုငွေလွှဲတဲ့ customer မိတ်ဟောင်းမိတ်တင်များအတွက်ဇူလိုင်လကနေဩဂတ်လအထိလစဉ်ကန်ထူးစု9သိန်းစု1စု3သိန်းစု3စုနဲ့3သိန်းစု6စုတို့ကိုကန်ထိုးနိုင်မှာဖြစ်ပါတယ်ခင်ဗျာ တားရဲ့နှစ်ဝန်းဝန်းညီမလေးရဲ့တားလေးကလေတားဗီဒီယိုနဲ့ပါကျင်လို့တဲ့ ဟာဖေးရလေရှုပ်ရှက်တွေပါလို့မရဘူးလို့ပြောလိုက် I got a condo in Manhattan. Baby girl, what's